ဗြိတိန်ထိနှံကိုတက်တန်အကြဆုံးဆက်ခံပြီးတော့တက်တော်96နှစ်ရှိနေပြီဖြစ်တဲ့ဘုရင်မကြီးအလစ်ဘက်ဟာသူ့ရဲ့ဖခင်ဆက်ထမမြောက်ဂျော့ချ်ဘုရင်ကွယ်လွန်ခဲ့တဲ့1952ခုနှစ်ကလေးကနန်းမွေကိုဆက်ခံခဲ့တာပါ။လာမယ့်ရက်ပိုင်းမှာကျင်းပတော့မယ့်ဘုရင်မကြီးရဲ့နန်းသက်80ပလက်တီနမ်မြတ်တုအခမ်းအနားအထိမ့်မှတ်ဘုရင်မကြီးအမည်ကိုမှဲ့ခေါ်ထားတဲ့နှင်းစီပန်းမျိုးစိတ်အပါဝင်တခြားမှတ်တရပစ္စည်းတွေလည်းထုတ်လုပ်နေတဲ့အကြောင်းရိုက်တာသတင်းကိုအခြေခံပြီးတော့မခင်ဖြူထွေးပြောပြပေးပါရှင်။ဒီနေ့ထဲကျရောက်တဲ့ဗြိတိန်ဘုရင်မကြီးအဲလီဇာဘက်နန်းသက်80ပြည့်အထိမ့်မဲ့အတွက်ရှယ်စီပန်းပြဝဲကပန်းရောင်နှင်းစီပန်းတစ်မျိုးကိုအထူးစိုက်ပျိုးထားပါတယ်။ဒီပန်းဖြော့ရောင်နှင်းစီပန်းကိုဘုရင်မကြီးရဲ့နာမည်အဲလီဇာဘက်လို့ပေးဖို့ဒေးဗစ်အော့စတင်နှင်းစီစိုက်ပျိုးရေးခြံကတော်ဝင်နန်းတော်ရဲ့ခွင့်ပြုချက်တောင်းခံခဲ့ပါတယ်။ဒီနှင်းစီမျိုးရဲ့ထူးခြားချက်ကပွင့်ပတ်တွေကပြားချက်ချက်လေးနဲ့အလေကဝတ်ဆံကကျဲသီးပုံဝတ်ဆံလို့ကျွန်တော်တို့ခေါ်ပါတယ်ပွင့်ချက်တွေကအလေကနေစုပြီးလှလှပပလေးပွင့်နေတာအရောင်ကလည်းတကယ်ကိုတိမ်မွေပြီးဆွဲဆောင်မှုရှိတဲ့ပန်းဖြော့ရောင်ပါဒီနှင်းစီပန်းကိုကျွန်တော်သိသဘောကျပါတယ်ဒီနှင်းစီပန်းရနံ့ကိုလည်းသူကနှစ်သက်စရာချစ်စရာကောင်းတဲ့အနံ့တစ်ခုလို့တင်စားပြောဆိုပါတယ်traditional old rose fragrance quite a strong fragrance which is တကယ်ရှည်အောင်နှင်းစီအနံ့ပြင်းရှတဲ့အနံ့နှင်းစီစိုက်သူတွေအတွက်အရေးပါတဲ့ရနံ့ပါနှင်းစီလောကရဲ့အရေးပါတဲ့ဒီရနံ့ကိုကျွန်တော်တို့ပြန်ယူလာပေးနိုင်ခဲ့တယ်လို့ပြောချင်ပါတယ်တကယ်ကိုနှစ်သက်စရာကောင်းတဲ့နှင်းစီရနံ့လေးပါထိနဲ့ဆိုးဆန်လာတာဆယ်စုနှစ်ခုနှစ်စုရှိပြီဖြစ်တဲ့ဘုရင်မကြီးရဲ့ကျမ်းမာရေးနဲ့ပတ်သက်လို့စိုးရိမ်မှုတွေထွက်ပေါ်နေတဲ့အချိန်နဲ့မရှိမနှောင်းပါပဲပန်းပြဝဲကိုဘုရင်မကြီးလည်းလာရောက်ခဲ့ပါတယ်။လန်ဒန်မြို့အနောက်ပိုင်းပန်းပြဝဲကျင်းပတဲ့ပန်းချံအတွင်းမှာပန်းရောင်ဝတ်စုံဝတ်ဆင်ထားတဲ့ဘုရင်မကြီးကကားနဲ့လှည့်ပတ်ကြည့်ရှုခဲ့ပါတယ်။ Platinum ရတုအခမ်းအနားတွေကိုဇွန်လအစောပိုင်းနဲ့ကျင်းပဖို့ပြင်ဆင်ထားတာပါ။ Royal naming is always a little bit ဒီအထိမ့်မဲ့တွေတခုခုလှုပ်ချင်ခဲ့တာပါ။လွန်ခဲ့တဲ့၄နှစ်ကဆုံးသွားခဲ့တဲ့ကျွန်တော်အဖေကဘုရင်မကြီးနဲ့ကိုယ်တိုင်တွေ့ခဲ့ပူပါတယ်။သူကတော်ဝင်မိသားစုကိုတကယ်ကိုချစ်တဲ့သူပါ။ကျွန်တော်တို့လည်းတူတူပါပဲဒါကြောင့်ကျွန်တော်တို့ကနှင်းစီပန်းတစ်မျိုးကိုဘုရင်မကြီးနာမည်ပေးချင်ခဲ့တာပါဘုရင်မကြီးကိုကျွန်တော်တို့ဒီအကြောင်းစာရေးဖို့ဆုံးဖြတ်ပြီးစာရေးပို့ခဲ့ကြပါတယ်ရှယ်စီပန်းပြဝဲကိုမေလ24ရက်နေ့ကနေ28ရက်နေ့အထိ၄ရက်ပြသခဲ့ပါတယ်ဘုရင်မကြီးနန်းသက်ပလက်တီနမ်ရတုအထိမ့်မှတ်အနေနဲ့ဗီဒင်းတော်ဝင်ဒင်းကားဆက်ယုံကလည်း15ကီလိုပေါင်အားဖြင့်33ပေါင်၄ချိန်ရှိတဲ့အေယာမဒင်းကားပြားကြီးတပြားထုတ်လုပ်ခဲ့ပါတယ်နိုင်ပေါင်း400အချိန်ယူပြီးတန်းစင်တဲ့ရွှေနဲ့လှုပ်ထားတဲ့အချင်း 8.8 လမ်းမှရှိတဲ့ဒီဒင်းကားပြားကပေါင် 15,000 တန်ကျေးရှိပါတယ်။ဒီဒင်းကားပြားမျက်နှာပြင်ရဲ့တစ်ဖက်မှာတော့မြင်းစီးနေတဲ့ဘုရင်တစ်ပါးပုံကိုထွင်းထားပြီးနောက်တစ်ဖက်မှာအဲလီဇာဘက်2ရေဂျီနာကိုရည်ညွှန်းတဲ့စလုံးကိုထွင်းထားပါတယ်။တော်ဝင်ဒင်းကားဆက်ယုံကဘုရင်မကြီးနန်းသက်90မြောက်အထိအမှတ်ပြား90အကျွေစေ 1.3 သန်းကိုလည်းထုတ်ပေးခဲ့ပါတယ်။အလားတူပဲဘုရင်မကြီးနန်းသက်ပလက်တီနမ်ရတုအခမ်းအနားအထိမ့်မှတ်ရေမွေးနဲ့ဘာဘီရုပ်ကလေးတွေအပါအဝင်အစားအသောက်တွေနဲ့တခြားအမတ်တရပစ္စည်းအမျိုးမျိုးကိုလည်းထုတ်လုပ်နေကြပါတယ်။နန်းသက်90ပြည့်အခမ်းအနားတွေကိုတော့လာမယ့်ဇွန်လနိုင်ငံတော်မှာ၄ရက်ဆက်တိုက်ကျင်းပဖို့စီစဉ်ထားတာပါ။ So Balls Radio 2 Breakfast Show ကတော့ Near Diamond ရဲ့ Sweet Caroline တေးသချင်းကိုဒီခမ်းအနားတွေမှာဂုဏ်ပြုတည်ဆောက်ဖို့ရွေးချယ်ချပြီးဇွန်လ5ရက်နေ့လမ်းမတွေပေါ်မှာလူ100,000 လောက်တူတူပါဝင်တည်ဆောက်ကြဖို့လည်းတိုက်တွန်းထားပါရဲ့ရှင်။